Kaukadane. Daya danga yarana mya dhamma rova sikho buzo bhumyo malayo karolai jaya jinti hundo buzo vanda banama gomu kudu gan sirana do jau anita bida yaman kadeng bavara kendo nyenya gondi da pshivi mimiro lo shia danda do suru sumya abhavne bjezo nya gombi laye Ariya duro gondu yi vyosanya manji nebandu ya lue nyamma bju lue nangjati duro gong tumya launu pshityabhazi Ahambandi tidharani nadaha pinsa dilam dhammayasami anugangadhava Tilandita Mibandi Tudiyambi Ahambandi Tidharani Nadaha Pinsa Dilam Dhammayasami Anugangadhava Tilandita Mibandi Tadiyambi Ahambandi Tidharani Nadaha Pinsa Dilam Dhammayasami Anugangadhava Tilandita Mibandi Yamahavadami Dhammadita Namo Dada Bhagavado Arahado Dhamma Tambo Dada Bodhandaranam gisami, Dhammandaranam gisami, Dhangandaranam gisami. Tudiyambi Bodhandaranam gisami, Tudiyambi Dhammandaranam gisami,
Dudiyambi dangandaranam gisami. Dadiyambi bodhandaranam gisami. Dadiyambi dhammandaranam gisami. Dadiyambi dangandaranam gisami. Dharana gamanam paribhavanam Panadi bada viramani dekha vadandama diyami Adena dana viramani dekha vadandama diyami Kamedu me sasara viramani dekha vadandama diyami Mudavara viramani dekha vadandama diyami Turamiraya mizabamada tana viramani dekha vadandama diyami Idami bonya adavakaya waham hodu Idami dila nibbanatha visayo hodu abhamadi natambadita. Tengali kaya. Tanggada Dema Nibbanada Pisayo Hodu Tadu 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 Tangada Dema Nibbanada Pisayo Hodu Tadu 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 Tangada Dema Nibbanada Pisayo Hodu Tadu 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 Tangada Dema Nibbanada Pisayo Hodu Tadu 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 ကဲရေစက်မချခင်တရားလေးနည်းနည်းနားကြအောင်နော်ကဲဒီနေ့သာသနာတော်နေ့2520ခုနှစ်ကောဇာတက္ကရာ1320ရာ80ပြည့်နှစ်ဝါကောင်းလဇန်၄ရက်နေ့မှာဓမ္မရတဝါစုကျောင်းတိုက်သူလာရောက်ပြီးတော့အာယုံစွမ်း၄စွမ်းဆက်ကလူတန်းရတယ်အလူရှင်မိသားစုများကအဖိုးဖွားနဲ့မိခင်ကြီးတို့အားယေရှုပြီးတော့နှစ်ဖက်မိဘများဖြစ်ကြတယ်ဥပအောင် ဥစိမ်မောင်တို့အမှုထားပြီးကျွန်းလာမြို့ပြမမြိုင်ရဲ့မှာနေထိုင်ကြတဲ့ဥဟန်ရင်ဥဟန်သိန်းနဲ့ညီကိုမောင်နှမတစုတို့ကနေစုပေါင်းပြီးကျောင်းတိုက်မှာသတင်းသုံးကြတဲ့စာချစာသင်တန်ဃာတော်ရှင်သူမြတ်တို့အားအာယုံစွမ်း၄စွမ်းဆက်ကလူတန်းပြီးတော့
ကိုယ်တို့ကောင်းမှုတစ်ခုကိုပြုလုပ်တာတဲ့တို့သူတော်စင်များဘဝတစ်ခုရကြတဲ့အခိုက်တန်သူရောကိုရောအလုံးသောပုဂ္ဂိုလ်များသည်ဘဝခန္ဓာရထားတဲ့ပုဂ္ဂိုလ်အလုံးတို့သည်တည်ဆုံးခြင်းနဲ့ဆုံးသက်တယ်တဲ့ဘာနဲ့ဆုံးသက်လဲအဲတည်ဆုံးခြင်းနဲ့ဆုံးသက်တယ်အခုတို့သူတော်စင်များထိတ်ကနေအဲရည်စူးထားကြတဲ့ပုဂ္ဂိုလ်များအဖိုးဖွားတွေနဲ့မိခင်ကြီးဆိုတော့အဲလှမ်းပြီးတော့ကြည့်လိုက်ရင်ဒါသူတို့ဒီဘဝဒီခန္ဓာရပြီးတော့သေဆုံးသွားကြတယ်အဲ့ဒါမျိုးသေဆုံးသွားကြတော့ဘာတွေယူသွားလဲပေါ့ဘာတွေလှုပ်သွားလဲပေါ့ကြည့်ဖို့မြင်ဖို့မလိုဘူးလားလိုတယ်အေးလောကကြီးအတွက်မိသားစုအတွက်ဘာတွေလောက်ကန်ဆောင်ရွက်ပေးသွားလဲဘာတာဝန်နေကြည်သွားလဲပေါ့ဘာတာဝန်နေကြည်ပြီးတော့အဲဘဝခန္ဓာဆုံးသွားလဲလို့တို့သူတော်စင်တို့ကျန်တဲ့ငယ်တဲ့ပုဂ္ဂိုလ်ကရှိကတည်ဆုံးသွားတဲ့ပုဂ္ဂိုလ်ကိုကြည့်ပြီးတော့ကိုယ့်ဘဝလေးကိုအဲရှောက်တတ်ဖို့လိုတယ်ပေါ့အဲနားလည်ထားရမှာကတော့ဘဝခန္ဓာရတဲ့ပုဂ္ဂိုလ်မှန်သမျှသည်မသေးတဲ့လူရှိရလားမရှိဘူးဆိုတာလေးကိုအခြေခံနားလည်ထားပြီးတော့ဒီဘဝဒီခန္ဓာကြီးခုရနေတော့ခန္ဓာအိမ်ကြီးဟာမီးလောင်နေတဲ့အိမ်ကြီးလိုပဲတဲ့ဘာလောင်နေတာမီးလောင်နေတဲ့အိမ်ကြီးလိုပဲဒုက္ခနာကိုယ်ခန္ဓာနေတိုင်းမီးလောင်နေတယ်တို့သူတော်စင်တို့ရဲ့ခန္ဓာမှာကြည့်လောဘမီးလောင်တာမရှိဘူးလားလောဘမီးလဲလောင်တာပဲဒေါသမီးလဲလောင်တာပဲမောဟတွေမာမနာတွေမီးပေါင်းစုံနေအောင်လောင်တာမရှိဘူးလားရှင်းအဲ့ဒါမျိုးတို့သူတော်စင်များလောင်နေဒီခန္ဓာကိုယ်ကြီးကမီးလောင်နေတဲ့အိမ်လိုပဲတဲ့အဲ့လိုဆိုတော့အိမ်ဒီလောင်ညတဲ့အပိုင်းမှာကြတော့အဲ့ဒီလောင်မီဆိုလို့ရှင်တက်နိုင်သမျှရှိသမျှပစ္စည်းဆွဲထုတ်ကြတာမရှိဘူးလားရှိအဲ့ဒါမျိုးဆွဲထုတ်လိုက်လို့တို့သူတော်စင်တို့ရလိုက်တဲ့ပစ္စည်းဟာဆွဲထုတ်နိုင်တဲ့ပစ္စည်းကကိုရတယ်ပြောကြည့်ပါဦးဆွဲထုတ်နိုင်တဲ့ပစ္စည်းကကိုရဆွဲမထုတ်နိုင်တဲ့ပစ္စည်းကိုရသေးလားမရတော့ဘူးတဲ့အဲ့ဒီတိုင်းပဲအခုဒီလိုလာပြီးတော့ကုသိုလ်လုပ်တာတို့သူတော်စင်များမီးလောင်အိမ်ထဲကနေပြီးတော့ကိုပိုင်ပစ္စည်းရအောင်ဆွဲထုတ်တာဟုတ်တယ်မို့လားအဲအခုဒါနလုပ်ရင်ဒီဒါနကိုကြတော့ဘယ်သူမှဖြည့်ဆည်းလို့ရသေးလားမရတော့အဲဒီတိုင်းမဲ့ကိုချင်းသီလကလည်းဖြည့်ဆည်းလို့မရဘူးကိုလှုပ်ထားတဲ့တရားဘာဝနာလေးရှိရင်လေအဲ့ဒီတရားဘာဝနာလေးကလည်းပဲကိုဘဝတန်တရာတလျှောက်လုံးပါသွားတော့ဘယ်သူကမှဖြည့်ဆည်းလို့လူယူလို့ရသေးလားမရတော့အဲ့ဒါကြောင့်ဘဝခန္ဓာရတဲ့အခိုက်အတန့်မှာတက်နိုင်သမျှစီးပွားရေးလဲလို့ဘာသာရေးလဲလို့ဖို့လိုတယ်ပြောကြည့်ပါဦးစီးပွားရေးလဲလို့ဘာသာရေးလဲလို့ဖို့လိုသလားမလိုဘူးလားလိုတယ်အေးအဲ့လိုဆိုတော့စီးပွားဥစ္စာဖြစ်ဖို့လည်းပဲလိုတယ်ပေါ့စီးပွားဥစ္စာဖြစ်ထွန်းဖို့ဆိုတော့စီးပွားဥစ္စာဖြစ်တဲ့မိသားစုနဲ့မဖြစ်တဲ့မိသားစုဟာရေရှည်မှာကြတော့ကွာသွားတယ်ပေါ့စီဘောဥစ္စာဖြစ်တဲ့မိသားစုကြတော့သူ့မျိုးဆက်ကိုကြကြနာနာဒုသူတော်စင်များယင်းဤမြုပ်နှံမှုလှုပ်ပေးနိုင်တယ်ပေါ့နော်ကြကြနာနာယင်းဤမြုပ်နှံမှုလှုပ်ပေးပြီးတော့တက်လာတဲ့မျိုးဆက်ကရှေ့ကမိဘတွေဘက်ပါပို့ပြီးတော့မိဘတွေတက်ပို့ပြီးတော့ထက်ထက်မြက်မြက်ဖြစ်သွားပြီးတော့သာသမီလက်ထက်မှာမိဘလက်ထက်တက်ပို့ပြီးတော့အောင်မြင်ကြတာတွေလည်းမရှိဘူးလားရှိတယ်အဲ့ဒါမျိုးဒုသူတော်စင်များဖြစ်အောင်လည်းပဲတက်ဆွမ်းသမျှတို့သူတော်စင်တို့ကြိုးစားဖို့လိုတာပေါ့ဟုတ်တယ်မလားမျိုးဆက်ကတော့တစ်ဆက်နဲ့တစ်ဆက်ဒီလိုပဲသွားနေတာအဲ့လိုဆိုတော့ကြိုးစားကြတဲ့အပိုင်းမှာတချို့ကအောင်မြင်ပြီးတော့တချို့မအောင်မြင်ဘူးဆိုတော့ဗာလေးတွေကွာသွားတာရှိလဲလို့ပြောရင်အဲ့ဒီအောင်မြင်မှုမအောင်မြင်မှုအပိုင်းမှာကြတော့တရား၄ပါးကွာရင်ကွာကြတယ်တရားဘယ်နှပါးအဲတရား၄ပါးကွာနေရင်ကွာကြတယ်နံပါတ်၁ကထကြွလုံးလဝရိယရှိခြင်းပြောကြည့်ပါထကြွလုံးလဝရိယရှိခြင်းအေးလူတွေကိုလိုက်ပြီးတော့ကြည်ကြည်ဘုံကြီးရန်ကိုပဲကြည်ကြည်ထကြွလုံးလဝရိယရှိတဲ့ပုဂ္ဂိုလ်နဲ့မရှိတဲ့ပုဂ္ဂိုလ်ဟာတခြားစီဖြစ်သွားတယ်ထကြွလုံးလဝရိယရှိနေတဲ့ပုဂ္ဂိုလ်ကသူ့ဘဝနဲ့နော်သူ့စိတ်ကူးနဲ့သူဘာပြီးရင်တော့ဘာလုပ်လိုက်ဘာပြီးရင်တော့ဘာအကောင့်ထဲပေါ်လိုက်ဘယ်ဟာလေးအခြေအနေတည်သွားရင်တော့နောက်တစ်ခုဘာကိုချက်ထွင်ပြီးတော့လုပ်လိုက်မယ်ဆိုပြီးတော့သူ့မှာတော့အလုံးမရှားဘူးပေါ့တမျိုးပြီးတမျိုးကမဖြစ်ရင်တမျိုးနဲ့သွားတယ်အဲ့ဒါမျိုးနဲ့လှက်ပတ်ပြီးတော့အလုံးလုံးဒါမျိုးမရှိဘူးလားရှိခုဦးဇင်းတို့
ဒီမြန်မာနိုင်ငံသားကနေပြီးတော့အမေရိကန်နိုင်ငံမှာနေပြီးတော့ပဲပြုတ်ရောင်းနေတာရှိတယ်နော်။ဘာရောင်းတာလဲ။အေးဇရောပဲပြုတ်ရောင်းတာ။တို့သူတော်စင်များတာမန်ကြည့်ရင်ဇရောပဲပြုတ်ရောင်းတာဒီလောက်ကြီးတော့လှုပ်လို့ရလိမ့်မယ်လို့မထင်ရဘူးပေါ့။တို့သူတော်စင်တို့တည်းလည်းပဲလှုပ်တဲ့လူတွေရှိလေနော်။ဒါပေမဲ့ကဘာကိုပတ်ပြီးတော့ပဲပြုတ်ရောင်းမယ်ဆိုတဲ့စိတ်ကူရှိလား။မရှိဘူး။ကိုယ့်လုံနဲ့ကိုယ်တင်ဒီဟာနဲ့တင်လဲပြီးတော့ဒါဒီကနေယူမယ်ပြီးရင်ဒီလိုလောင်ထားမယ်ပြီးရင်ပြန်ထုတ်လိုက်မယ်အဲ့ဒီလိုနဲ့တင်လဲထွက်ဒီလူရဲ့စိတ်ကူကိုဦးဇင်းတို့ကချီးကျူးရမော်သူကကြတော့ဒီနိုင်ငံကနေသွားပြီတော့ဟိုမှာလည်းပဲနိုင်ငံမှာနေကြတဲ့ပုဂ္ဂိုလ်တွေကမြန်မာတွေလည်းအများကြီးရှိအဲ့ဒီနိုင်ငံသားတွေကလည်းပဲပြုတ်ကြိုက်တဲ့လူတွေရှိတဲ့အခါကြတော့အဲ့ဒါပဲပြုတ်ကိုသူကလေရင်နဲ့လှည့်ရောင်းတာတဲ့ဘာနဲ့လှည့်ရောင်းလဲလေရင်နဲ့လှည့်ရောင်းတယ်နော်အဲသူနေနေတဲ့နေရာကနေပြီးတော့အဲ့ဒါ Los Angeles ကနေပြီးတော့ဟိုဘက်ကိုနယူးယောက်ဘက်ကိုသွားတယ်ဆိုရင်လည်းနယူးယောက်နဲ့နော်အဲဘလောက်ဘလောက်အကွာအဝေးရှိတယ်ကုန်ကြစိတ်ကဘလောက်ရှိတယ်ဘလောက်ရောင်းမှဖြစ်မယ်အဲ့ဒါမျိုးတွေနဲ့လှုပ်ပြီးတော့လက်ပတ်ပြီးတော့နောက်ပိုင်းသူကအဲ့ဒီတွေမကဘူးတခြားနိုင်ငံမှာထွက်ပြီးတော့ရောင်းမှုရပဲပြုတ်ကိုအကြီးကျယ်လှုပ်ဖို့ရနော်ကုမ္ပဏီကြီးတစ်ခုထောင်ပြီးတော့အဲ့လောက်ထိရောင်းမှုရလှုပ်တယ်ဆိုတော့တို့သူတော်စင်များအဲ့ဒါကြောင့်ဘာလုပ်ငန်းမဲ့လှုပ်လို့ကြီးကြီးကျယ်ကျယ်စိတ်ကူးထားဖို့လိုသလားမလိုဘူးလားလိုတယ်ဖြစ်တာမဖြစ်တာဒီတက္ကနာနော်စိတ်ကူးရမှာနဲ့အကောင့်ထဲပေါ်ကြည့်ရမှာဒီကုက္ကန္နာပေါ့သူကတော့စနစ်တကျအဲ့ဒါမျိုးလုပ်ပြီးတော့ခုနာမည်ကြီးနေတာရှိနော်ပဲပြုတ်လက်ပြီးရောင်းရင်းနဲ့သူကတော့အပီးစီးတွက်ထားတာဒီကတထုပ်ရောင်းရတယ်ဆိုလို့ရှိရင်ဥပမာအဖြစ်အမေရိကန်ဘက်ကိုရောင်းနေဆိုရင်အဲဒေါ်လာဘယ်နှဒေါ်လာနဲ့ရောင်းမှာလဲပေါ့အရင်းကြီးကဘယ်လောက်ရှိသွားပြီးတော့ဘယ်နှဒေါ်လာတထုပ်ကုန်လို့ရှိရင်ဘယ်လောက်အကျန်နှုန်းဆိုနမူနာဘာနဲ့သွားပြီးတော့တူတော့ဆိုမမ်းမျိုးတော်ပေါက်စီနဲ့သွားပြီးတော့တူတယ်နော်မမ်းမျိုးတော်ပေါက်စီကတို့သူတော်စင်များငကူဝလှုပ်ထတာဆိုရင်မြန်မြန်ဆဆအမျက်ယူထတာမရှိဘူးတဲ့နော်တလုံးတလုံးမှသူအဲတကြက်တကြက်နှုံးလောက်ပဲထားထားပြီးတော့အရင်ကအဲထားပါတော့ဥပမာအားဖြင့်ကဲ30ဆိုလို့ရှိရင်9ကြက်ဖိုးလောက်ပေါ့နော်ဒီဘက်ကနေပြီးတော့တကြက်အမျက်မျက်ယူထားပြီးတော့တနေ့တနေ့ကိုဘလောက်ထုတ်မယ်ဆိုတော့ရည်ရွယ်ချက်နဲ့တော်တော်များများကဈေးတင်ပြီးတော့အဝယ်ကိုစောင့်နေတာများသူကကြတော့ရှော့ချထားပြီးတော့လုံးရည်နဲ့တိုက်ပြီးတော့အဲ့ဒါမျိုးလုပ်တဲ့အတွက်ကြောင့်အခုနော်ဒါ University ထောင်ထားတာရှိတယ်အဲလူရန်ထားတာရှိတယ်နောက်သူသားကိုအမွေပေးတာ3,900လောက်အမွေပေးတာသူသားကသူသားအတွက်နော်သူကတပြားမှမယူဘဲနဲ့အဲဖောက်เสียရတော့ယူအကုန်တူပလိုက်တာရှိတယ်အဲ့ဒါမျိုးပေါ့သူတို့လုံးကြတဲ့လုပ်ငန်းတွေကြီးကြီးကျယ်ကျယ်လုပ်တဲ့လူကစနစ်ကျအဲ့ဒါကြောင့်မို့အမြဲတမ်းကြိုးစားဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်လုံလဝရိယရှိသူနဲ့မရှိသူဟာဘဝရှင်ပြီးလျှောက်တဲ့အပိုင်းမှာအသက်ကြီးလေကွာလေဖြစ်သွားတယ်အဲ့ဒါကြောင့်ထကြွလုံလဝရိယရှိရမယ်ပြောကြည့်ပါထကြွလုံလဝရိယရှိရနောက်နံပါတ်2ကကြတော့ရလာတဲ့ပစ္စည်းဥစ္စာကိုထိမ့်သိမ့်ဆောင်လျှောက်တတ်ရမယ်ပြောကြည့်ပါရလာတဲ့ပစ္စည်းဥစ္စာကိုထိမ့်သိမ့်ဆောင်လျှောက်တတ်ရအေးရလာတဲ့ပစ္စည်းဥစ္စာကိုတို့သူတော်စင်များထိမ့်သိမ်းဆောင်လျှောက်ဖို့ကလည်းလိုသလားမလိုဘူးလားလိုတယ်ဒီနန်းမှာလည်းပဲချိုးကပစ္စည်းရတယ်ရရဆာဆာဝွားဝါမြေမျိုးဘာမှမမေရရစူးစီးထားတာမရှိဘူးဩဒါလေးကတော့ဟိုလက်တွေ့သုံးဖို့ဒါလေးကတော့ကျမ်းမာရေးဖြစ်လာရင်အဲဘလူလေးလှုပ်လိုက်မယ်ဒါလေးကတော့အရင်ဒီထဲမှာမြုပ်နှံထားမယ်အဲ့ဒါမျိုးချိုးကစီးနဲ့စနစ်နဲ့လုပ်ငန်းတွေကိုလှုပ်တတ်ကြရတယ်ပေါ့အဲ့လိုမျိုးလှုပ်တတ်တဲ့ပုဂ္ဂိုလ် ਨੇ တို့သူတော်စင်များအဲချို့အိမ်ဆိုင်လေးတွေဖွင့်တာလေးတွေရှိတယ်ပေါ့ဦးဇင်းတို့လူမျိုးအိမ်ဆိုင်လေးတွေဖွင့်တာမရှိဘူးလားရှိအဲ့ဒီအိမ်ဆိုင်လေးဖွင့်ပြီးပစ္စည်းလေးတွေစုံအောင်တင်ထားတယ်အဲ့ဒီမှာလဲပတ်စံဘုံလေးနဲ့လာသမျှအဲ့ဒီပတ်စံရသမျှအကုန်ထဲအဲ့လိုမျိုးလေးထည့်ပြီးတော့အဲ့ဒါအိမ်ကကလေးကကြောင်းသွားတော့မယ်ဆိုရင်လဲဒီဘုံလေးဖွင့်ပြီးပေးလိုက်တာမင်္ဂလာဆောင်ရှိလို့ပူရမယ်ဆိုရင်လဲဒီသေးရပဲအလူရှိလို့သွားလဲဒီသေးရပဲဆိုတော့ဘလောက်ရောင်းရမှန်းလဲမသိဘူးဘလောက်မြတ်မှန်းလဲပဲမသိဘူးအဲ့ဒါမျိုးဖြစ်ပြီးတော့တို့သူတော်စင်များစနစ်မကြတာတွေမရှိဘူးလားရှိအဲ့ဒါမျိုးဖြစ်ပြီးတော့ပစ္စည်းလေးတွေထူထောင်ရင်းထူထောင်ရင်းနဲ့ပဲတဖြည်းဖြည်းနဲ့ဆုပ်ယုပ်ပြီးတော့နောက်ပိုင်းမှာကျတော့ဆိုင်ပြုတ်သွားတာတွေမရှိဘူးလားရှိအဲ့ဒါကြောင့်ရလာရင်လဲထိမ့်သိမ့်ဆောင်လျှောက်တတ်ဖို့လိုတယ်ပြောကြည့်ပါရလာရင်လဲထိမ့်သိမ့်ဆောင်လျှောက်တတ်ဖို့လိုတယ်အဲ့ဒါမျိုးထိမ့်သိမ့်ဆောင်လျှောက်ခြင်းဒီကိုယ့်ဘဝအတွက်တင်မဟုတ်ဘူးကိုယ့်ရဲ့ generation မှာမျိုးဆက်အတွက်ပါအရေးကြီးသလားမကြီးဘူးလားအရေးကြီးတယ်အဲအဲ့ဒါကြောင့်မို့ထိမ့်သိမ့်ဆောင်လျှောက်တရားမယ်တဲ့အဲ့ဒါပေါင်းတော့ဘဏ္ဍပါနှစ်ပါးရထကြွလုံလဝရိယရှိရမယ်ထိမ့်သိမ့်ဆောင်လျှောက်တရားနောက်နံပါတ်3ကမိကောင်းဆွေကောင်းရှိရမယ်တဲ့ပြောကြည့်ပါဦးမိကောင်းဆွေကောင်းရှိရမယ်တဲ့တို့သူတော်စင်များ
ဲလောကမှာနေမိကောင်းဆွေကောင်းကလည်းတော့ကိုရေးကြီးတယ်ပေါ့မိကောင်းဆွေကောင်းဆိုတာကိုယ်ကောင်းတဲ့အကြံဉာဏ်လေးတွေပေးတယ်ကိုကမဟုတ်တာလို့ရင်အမုန်းခံပြီးကိုယ့်ကိုထောက်ပြထောက်ပြပြီးတော့အဲဝေဖန်တယ်အဝေဖန်မခံနိုင်ဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ကမဟုတ်သေးဘူးပေါ့နော်အဲကိုယ်ပဲအတက်ကြီးအတော်ကြီးထင်ပြီးတော့သူတို့ဘာကကိုယ့်ကိုလိုအပ်ချက်လေးထောက်ပြလို့စိတ်ဆိုးသွားရင်အဲ့ဒီလူကမကြီးပွားမဲ့လူပေါ့မတိုးတက်မဲ့လူအဲကြကြနာနာဝေဖန်နာကိုစနစ်တကျနဲ့ဝေဖန်နာလေးကိုကိုကလက်ခံပြီးတော့ကိုကိုယ်တိုင်ပြန်ပြီးသုံးသက်ရဒါမှန်သလားမှားသလားအဲ့ဒါမျိုးစနစ်တကျဝေဖန်သုံးသက်တဲ့ပုဂ္ဂိုလ်ကရှေ့ကိုရောက်တယ်ပေါ့အဲ့ဒါမျိုးမဟုတ်လို့ချင်းအဲ့ဒီပုဂ္ဂိုလ်ရှေ့ရောက်ဖို့လွယ်ရလားမလွယ်ဘူးအဲအဲ့ဒါကြောင့်မိကောင်းဆွေကောင်းဆိုတော့ကိုကိုအဲ့ဒါမျိုးအကြံပြုတဲ့ပုဂ္ဂိုလ်မကောင်းတာလုပ်ရင်လည်းအမုန်းခံပြီးတားမြစ်တယ်ကောင်းတာကိုမလုပ်ဖဲနဲ့နေရင်လည်းပဲအမုန်းခံပြီးတော့ဝင်ပြောတယ်မင်းဒီလိုအခွင့်ရဒီလိုရနေတာမှဒီလုပ်ကိုမလုပ်ရင်မင်းဘရော့ကြည်ပွားမလဲချမ်းသာမလဲနဲ့ဆိုပြီးတော့ပြောတယ်အဲ့ဒါမျိုးမိကောင်းဆွေကောင်းနေအရေးကြီးသလားမကြီးဘူးလားအရေးကြီးတယ်နောက်ကိုချင်းသီလာကောင်းတဲ့မိဆွေတွေအဲစိတ်ဓာတ်တွေထက်သန်တဲ့မိဆွေတွေအဲ့ဒါမျိုးလေးရှိဖို့လိုတယ်ပေါ့အဲ့ဒါမျိုးလေးရှိနေအဲ့ဒီပုဂ္ဂိုလ်ကအလုပ်ပူပြီးတော့လုပ်ဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်မိကောင်းဆွေကောင်းရှိရမယ်တဲ့ဗါတယ်လေမိကောင်းဆွေကောင်းရှိရပေါ့ရင်ဘယ်နှပါ၃ပါးရနော်ထကြွလုံလဝရိယရှိရမယ်ထိမ့်သိမ့်ဆောင်းလျှောက်နိုင်ရမယ်မိကောင်းဆွေကောင်းရှိရမယ်နောက်ဆုံးတစ်ခုကလည်းအရေးကြီးတယ်ဝင်ငွေနဲ့ထွက်ငွေမြတ်မြတ်တာတာသုံးဆွဲရရမယ်တဲ့ပြောကြည့်ပါဝင်ငွေနဲ့ထွက်ငွေမြတ်မြတ်တာတာသုံးဆွဲရရအေးကိုဘဝကိုသာအတိဆုံးပေါ့ဘလောက်ဝင်ပြီးဘလောက်ထွက်နေတာတုံးပေါ့နော်ဘလောက်ဝင်ပြီးဘလောက်ထွက်နေတာတုံးအဲနားလေပြီးတော့အဲကိုကိုတိုင်းအဲကိုယ့်ရဲ့ငွေကြေးနဲ့ပတ်သက်ပြီးတော့စီမံခန့်ခွဲနိုင်မှုစွာရှိတယ်ရှိဖို့လိုတယ်ပေါ့ဟုတ်တယ်မို့လားအဲ့လိုဆိုတော့ဘလောက်ဝင်ငွေရှိရင်ထွက်နေတာကဘလောက်ရှိတယ်မြတ်တာမှုရှိသလားအဲလက်ကြံရောရှိသလားဘလောက်စုမိတယ်လဲအဲ့ဒါမျိုးဝင်ငွေနဲ့ထွက်ငွေမြတ်မြတ်တာတာသုံးဆွဲရရမယ်တဲ့ဒါကတော့နေရာတိုင်းမှာပါပဲဦးဇင်းတို့ဘုန်းကြီးเจ้าနေဖြစ်နေလဲပဲဦးဇင်းတို့လည်းစီမံခန့်ခွဲထားရတာနော်အဲဦးဇင်းเจ้าကအရှိเจ้าဆိုရင်သူကတစ်နှစ်ကိုပဲ100လောက်ကုန်နော်ပဲ100လောက်အဲ့100လောက်ကုန်တာဆိုတော့တနေ့ကိုဘယ်လောက်နှုံးဆိုတော့တခါတည်းလှုပ်ပြီးတော့ပဲ100တခါတည်းเนาะလှုပ်ကင်ထားရတာရှိဒီเจ้าဆိုရင်ဘယ်လောက်ကုန်လဲဆိုရင်ပဲတခါတည်းထည့်ထားရတာရှိတယ်အဲဒီကနေပြီးတော့ဒီပြင်ဟိုအမာခံရမယ့်ဟာမျိုးပေါ့ငရုတ်ဆိုရင်လည်းငရုတ်ကဘယ်လောက်လောက်ကုန်နေတာရှိသလဲစီမံခန့်ခွဲပြီးတော့အဲเจ้าတိုက်တွေကိုเจ้าတိုက်ကစုလိုက်တဲ့အခါကျတော့ကုန်အားများသွားတယ်ပေါ့ဒီเจ้าကဒါ400နီးပါးလောက်တောင်เจ้าက100လောက်ဟိုက200လောက်ဆိုတော့900သာဖြစ်နေတဲ့အတွက်ကြောင့်နေတိုင်းနေတိုင်းမနေ့တိုင်းမနေ့တိုင်းမှာဒါသွားကြလာကြတယ်ဒါပေမဲ့သူကသူယုံနိုင်တဲ့အတွက်ကြောင့်မို့တောင်ချောင်းကိုတော့ဥစဉ်တော့အာယုံသိမ့်မဆိုင်ရအဲဒီနှစ်ချောင်းကအခုဒါဥစဉ်တော့အာယုံဆိုင်ပြီးယုံကံပေးနေကြအဲအဲ့ဒါကြောင့်မို့လူပဲဖြစ်ဖြစ်ဘုံကြီးရံပဲဖြစ်ဖြစ်ကိုယ်ဝင်ငွေနဲ့ထွက်ငွေကိုတော့သိနေဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါမှမြက်မြတ်တရဖြစ်ပြီးတော့ရည်ရှိတောင့်ခံလို့ရရှိတော့မှဝုံတော့အကုန်သုံးပြပြီးတော့မရှိတဲ့အခါချိမဲ့ငားမဲ့အကျွေးတွေတင်တယ်တခါတလေကျတော့အတိုးတွေနဲ့ပါလှုပ်ထားလိုက်တယ်ဟိုကရမှာကဘလို့မသေးကြဘူးဒီဘက်ကအတိုးကတက်ဒါမျိုးတွေမရှိဘူးလားအဲ့ဒါဆိုရင်နလန်ထူဖို့လွယ်ရဲ့လားမလွယ်ဘူးအဲ့ဒါကြောင့်ဝင်ငွေနဲ့ထွက်ငွေမြတ်မြတ်တတာဘာလို့ကသုံးဆွဲရရမယ်တဲ့ကဲပေါင်းရင်ဘယ်နှပါ4ပါ4ပါတဲ့တို့သူတော်စင်များခစ်ထဲမှာနေထိုင်ကြတော့ဖះဟောထားတဲ့အဲ့ဒီ4ပါတဘာဝကြသလားမကြဘူးလားကြတယ်လုံထကြွလုံလဝရိယရှိရမယ်ထိမ့်သိမ့်ဆောင်းလျှောက်တရားမယ်မိကောင်းဆွေကောင်းရှိရမယ်ဝင်ငွေနဲ့ထွက်ငွေမြတ်မြတ်တရသုံးဆွဲရရဒါကဘဝကြီးပွားဖို့အတွက်သွားတာတန်တရာကောင်းစားရေးမပါသေးဘူးလူရဲ့စိတ်ဓာတ်တွေအဆင့်တန်းမြင့်သွားရေးမပါသေးဘူးအဲ့ဒီဟာကိုယ့်ရဲ့စိတ်ဓာတ်လေးလည်းအဆင့်မြင့်လာအောင်တန်တရာမှာဓိဋ္ဌပူပြီးမြင့်တဲ့ဘဝကိုရအောင်နောက်ထပ်တရား၄ပါးနဲ့ပံ့ပိုးပေးရမယ်တရားဘယ်နှပါး၄ပါးအဲ့ဒါတော့တို့သူတော်စင်များတခြားတွေတော့မဟုတ်တရာတရားနဲ့ပံ့ပိုးပေးရညွတ်ကြည့်ပါဦးတရာတရားနဲ့ပံ့ပိုးပေးရတရာရှိမှဖရတရားအလုပ်လုပ်ဖြစ်တာတရာမရှိရင်တို့သူတော်စင်များဘလောက်ချမ်းသာချမ်းသာအဲဘလောက်ပဲနေနိုင်ထိုင်နိုင်ဖြစ်ဖြစ်အစင်တမ်းမြင့်နေပြောပြောဘာသာရေးလုပ်ဖို့လွယ်ရလားမလွယ်ဘူးအေးဘာသာတရားလေးရှိတော့ဒါနလုပ်ဖြစ်တယ်သီလစောင့်တည်ဖြစ်တယ်တရားလေးလည်းအားထုတ်ဖြစ်တယ်အဲအဲ့ဒါကြောင့်မို့နံပါတ်1ဘာနဲ့မြင့်တင်ပေးရသရတရားနဲ့နော်မြင့်တင်ပေးရနောက်ကသီလနဲ့မြင့်တင်ပေးရမယ်တဲ့ပြောကြည့်ပါဦးသီလနဲ့မြင့်တင်ပေးရလူရဲ့အနှစ်သာရနောက်ပိုင်းတော့ကိုချင်းသီလကိုချင်းသီလကောင်းနေရင်အဲ့ဒီပုဂ္ဂိုလ်ကသီသီတိအဲ့ဒီဂုံတရေရှိရှိနဲ့နေလို့ရအ
เออกูจินตีลาไม่ก้องรู้สิ่งนี้ดูตัวเจมี่สิ่งนี้เรื่องเชื่อมาเลยเว้ยนั่นไม่เป็นเชื่อเรื่องจูเน่ทำอยู่ไม่เชื่อละสิเอร่าจังกูจินตีลาเนี่ยมีเดียมเบียแต่พักกันเลยสีบัวยิ่งลุแต่พักกันเลยป่าตายิ่งพักกันแต่ร้านเนี่ยมีเบียไหมตีร้านเนี่ยมีเบียไหมเป็นสากันเนี่ยมีเบียยอดจีบ่าวสากันเนี่ยมีเบียสากันสวะกูดูปีละกันนะส่งเจอละลูร้านอะไรเลยลูกผู้ลูเลยบ่ดีบัวมาเต้นเต้นเดรเลยเนียร่าดีอดีบัวกัน กูดูดานาอารีสากาอารีสิลูที่บอกว่ามาเลยลูลูลูที่ลูลีเนี่ยไหนเนี่ยเขาจะมาละเอร่าจะมูดานามาบ่ายเทนลาวมาเอาเมียมุบ่เอร่าจะดานาสากายี่จีดลามจิวละยี่จีเอร่าจะสากาลีเนี่ยมีเดียมเบียปนับบ่าตงบ่าตระไรตีไรสากายนอกจากบาลีเนี่ยมีปีนยาลีเนี่ยมีเดียมเบียยี่จีว่าปีนยาลีเนี่ยมีเดียมเบีย อียายามาเปลี่ยนมาลูกผู้ดูเลยปะปีนี้สูสันยามเสียงยามเป็นเช่นเดิมเป็นเช่นเดิมเส้นได้ตัวข้อยามอะไรปีนี้เลยเนี่ยมีเดียมเป็นลูกไม่เอาละยาอะไรดูมาอะไรสบายเลยบ้าปะปนับบ้าเลยบ้าอะไรเดียสิบบ้ากูได้เล็กกันทายอะไรบอกว่าเด็กเอาเมียนดูสิบบ้าเลยไหมอะคุเลยเอาเมียนนองตันราที่เลยเอาเมียนมุไม่ยานเองละยานเองอะไรบาริเลยสิบบ้ากูป้องไล่ลูกเสียง ถ้าจวบลงละวิริยะเสียไหมเทิงเทิงสังเสาร์เจียไหมไม่กังสุยกังเสียไหมเวงเวงเนี่ยทวงเวงยำยำดาราต้องสวยได้ยามไหมตราดียาเสียไหมตีลาเสียไหมสากาเสียไหมปีนยาเสียอะไรเดียร์ละกันท้าบีรอที่เสบ้ากูละกันท้าบีกูเย่บ่าวเลยจะเส้นเนี่ยจะเส้นเนี่ยกูเย่ตาดมีเรื่องเลยกูจะเส้นเนี่ยปกุลีเชียวกูลืมอยู่ กูยังไงงั้นกูยังพาดากูยังตาตาหน้ากูเลยเว้ยเอาดำมาจ่ายยาลีเอาดูดูรู้เรื่องมีอาจูซาอัตโนนัยเนี่ยตัวเราเขามีอาพิจารณาบาซีกงดีเกี่ยงจะคุยเรื่องการดับวิโรจิสัชชาเกี่ยอารมณ์ไม่ไหลสุเลย อาเซียนพยาทับยีโดทับยีโดมารุดีกังโกลกาวกังอีอจูโกลกาวพยาเดียตังกาอาพิณตงบามงสวายรนาโกลกาวยงจีวากงดีพิเศษเวเสวุสวาตระนาโก ตงบ้านเนี่ยเด็กว่างาบาดอตีลาโรมีกูจินตงขันยูสาวดีจ้าบ้ากูอีอาเซียนยาพยาโทมาดาบาดามาดาราวาจูจังได้ไหนเรนตงโนมูจ้าโตสาชาสาดิน ตั้งอารมณ์อาเซียนยาดูอามุมยันลาสวาโดสวังเขเวบ่เจียดาอาพยาพยาดูกูลูดันบ่ายสักบ่ายอาเซียนยาพยาอีดูบิวยาเนียบุญยาเจ้าเชียงยาเอจี เป็นแม่มีดีช่วยพี่เท่าเจ้าลำบากเอาไปยาวยาบาลูทุบทุบว่าเจียนเลยยาเลยทุกข้าบิดาเยี่ยมมาอับบ้ามาเก่าหูดมีอะมาด้วยยาเวตาบ้าเอซา เมงลาโกจวยกาตาไรยาจิโตยันเนียคุจูจูเดมียาเมียบากาโกมีบาเสียมิวตาฮานิโกมาสังเจโกมาสังเจโกเจ้าเนกาอเยนสายเว Siddha-mya-long-zong, bong-dong-zad-di,
ဖြစ်ဖြစ်သမျှဝေနေရတို့ရကြပါစေပေးငါဝေသည်ညာထွေသာဓုခေါ်စေတော်အလုံးကြာကြာသမျှအမြအမြအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအလုံးကြာကြာသမြအမြအမြအမြယူတော်မူကြပါကုန်လောသာဓုသာဓုသာကြာကြာသမြအမြအမြအမြယူတော်မူကြပါကုန်လောသာဓုသာဓုကဲဤကဲ့သို့ပြုရတဲ့ကုသိုလ်ကံစေရနာတို့ကြောင့်အလူရှင်မိသားစုနဲ့တကဝကြွားရောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့သည်မိမိတို့ဘဝလံခရီးလျှောက်လန်းတဲ့နေရာမှာကိုယ်စိတ်နဲ့ပြကျမ်းညာမှာမှာချမ်းချမ်းသာသာအန္တရာယ်ကင်းကင်းအောင်အောင်မြင်မြင်နဲ့လျှောက်လန်းနိုင်ကြကုန်ပြီ၍မိမိရဲ့အကျိုးသူတစ်ပါးရဲ့အကျိုးအမျိုးဘာသာသာသနာအတွက်ဆောင်ရွက်နိုင်ကြတဲ့တကယ့်သူတော်ကောင်းသူမြတ်လောင်းတို့ဖြစ်ကြပါစေ။